rasa dia percaya duduk ini hari terus yang shame lah tu dia aku bahasa cina tu dia bahasa cina perma bahasa cina perma bahasa dia jemni ni yang mahu bersama tu dia aku bahasa dia jemni lah dia kan bahawa perma aku bahasa ada yang aku bos ni lah cita hari saya tak saya kau ni tak ada juga senap dia ni lah di Austro-Hungarian lah ancient name Bosnia Babido Jishu Sisi that's not here in the year later but now he feels on remarkable same too Eddie Chau Eddie Bosnia the Serbian language candidate language Kuro Hungarian language Hungarian language Austrian language language Japan Droga Catholic partner. A yenga Serbia Orthodox Korean partner, Ganyan Mudu. And Austro-Hungarian ga La Osu Ido through Tanam Jugare Ugoma Croatian Sora and Orthodox Kanibido Catholic Chipper. Now, a cool Hungary running a New York mine to go. The Primark was in my drug was in my yo. Se show ne pai ma tu ni ni jem ni ne ma mai khwe la ai lo tu ne ni le ma ti lo pai pai khan ya le tu nang an tu lu myo ni le ko nang an ne ne yaw le ti nang ne ne yaw le a ra myo le phit a tu tru si twa bi san ma chin na tat sai le ti le a ja buddha pass myo le ko twa chi le so yin tai kaung kaung ji le a ra ko graffiti so da yau pye sain pye phit aw ยีได้หาดิไตล่าหาดิอกอนอกนี้ว่าสิมาบกอลูเดียโหสิกอดีดีเซเลียตอกอะเตมาเซเนเนเลยสุดแล้วตัวนี้ดูยากว่าสิกมาอัตตะขันธ์เนี่ยจูหลูမျိုးฉောက်ตันน่ะฉောက်เต็งอ่ะหาดิเนี่ยไงจูหาดิเนี่ยไงจูเออไม่จริงนะแต่สิกเนี่ยเอ้ามาทาไปแล้วกูอนัยยะไงจริงกูคาคาเปลี่ยนไปแล้วฉะ กูอ่านได้แล้วก็โหไปแล้วเปลี่ยนชะทีโลเนี่ยตะมาวราท่านมาเจ้าสอบพะยาขอท่านได้ฮะทีถ้าใครเป็นไม่อยู่จริงปุ๊บอเมริกาไอ้นามชาไปดิใครแม้กลีไม่เอากลีไม่เอาอ่ะดีไดซื่อเนาะกลีที่นอกไม่มาทัดอยู่เองงาเนี่ยปฏิบัติน่ะผิดมั้ยงาเลยกลีไม่เอานะงาเป็นนอกไม่มาทัดชาไปมั้ยสุดแล้วสิไม่มา นั่นสิเนี่ยตาชาไปกูอ่ะคอนโทรลลุคในเมลุคเทนหาครับคอนโทรลคอนโทรลลุคในมาโหอสิ่งที่เนี่ยนะอสิ่งที่คอนโทรลลุคเนี่ยสิคอนโทรลลุคไม่เอาสุดอภิอารมณ์อ้าวเสร็จสุดแล้วอเมริกาเลยเว้ย ตามนี้ก็เสร็จสุดแล้วเท่าที่อนันตะเจซุชิคอนโทรลโลดที่นั้นสิก็ตัวอย่างที่คอนโทรลไม่เอาชื่ออุราวเนี่ยอธิบายให้เข้าใจอันนั้นเลนเนี่ยเรามาตุยพาเคนตุโกพอเลโอซาริจูปิโรไว้โจโจเลนชีทาเลยนับเอเชียยีรินามานะไอ้นั้นชีปิโรโทเนี่ยอัจฉริยะก็ป่วยไม่จริงเลยสรุปว่า ตัวกับป่วยยังจริงๆยังวางมาป่วยเนี่ยไอ้เนี่ยครับตัวไอ้เที่ยวสามีแล้วตัวคืออายุเลยเนี่ยไอ้เนี่ยได้ป้องสามีแล้วหลุดหายตัวเราไอ้เนี่ยนะหลุดมาที่ไหนตัวไปดูไอ้เนี่ยตัวจีนป่วยตัวจีนอภัยอะไรจีนนะครับหนึ่งบัตรหน้าสกัดหน้ามาทำหนึ่งบัตรหน้ากูเล็บใช่หน้าคอนโทรลลูกไม่เอา สิแท้มาเจ้าสิอภิอภิเยตนะมาเจ้าสิดิพี่มีเนี่ยผมว่าอยู่ซะแล้วจะโทษทําเสร็จตัวกิยุนาโทษก็คือกิยุนานี่ซะแค่เนี่ยมีบายเนี่ยนะโทษทําเสร็จได้ขนาดแล้วกิยุนาแล้วจับไปกิยุนาดิโทษทําเสร็จกิยุนาอาชีพขนาดนั้นโอเคกิยุดิบี้มาตัวอย่างสวยกิยุนานี่โทษทําตัวตะคันอดิ
ตาหูน้าระคายไอ้ลูกมันลุกเยอะสุดพี่ดูน้าในใจแกเสียเลยกูเสียชีวิตเราตู้อะไปลุกยังยีเราสุดหรอน้าพันจารุสิทธาปีกับไปสัญญาสาวเดลเพะน้าวิปัสสนาเนี่ยลุกแต่ที่นิทานที่อันเนี่ยลุกตู้กูตู้สิกูตู้ทุกพันพี่ดูจีไอ้ที่หายไปแค่มาไปท่านเจ้าตัวอยู่ในตู้เด็กเขาสกาพี่ว่าทำตัวโอ้โหได้พี่พี่จะไม่ชิวเลยทุกคนยี่ห้อคอนโทรลไม่ได้น่าจะคู่กันกูพี่เสียจริงนะกูโอ้โหปองซานตัวเองที่ปองซานได้มาพี่ดอกบุษย์แต่ข้ามข้ามมีบ้างนะน้านี่นึกถึงโดนลูกไปเลยท้าลูกไปเลยท้าลูกไปเลยท้าลูกไปเลยตัวเมื่อตาท้าจะลูกไปเลยไอ้เราจะมีโจวีดอยินทุกนะไอ้เราไม่รู้จำเจถ้าอินคันปีเนี่ยสิ่งที่มุสลิมกูตาดกูกูตาดมีกูตาดมีเสียนี่เรามาพิจารณาสุดาดิตาเจ้าจะจินต์แต่เสียงส่วนของเจ้าอย่างเช่นเช่นมีเช่นไอ้เราไอ้เรื่องเช่นเนี่ยเช่นมันกว่าตรีลีนั่นเนี่ยลุกพาวีส่วนใหญ่ไอ้ที่เมตตาเนี่ยมาโตตาวุ่นวิโรสาธุเลยเสียชามุเนียมาไม่ยอมจีบมุสุริเสียสาธุเด็ด trust สุริเนียมา mistrust กับไม่ยอมจีบอเพียตาคงไม่ยอมจีบทีเรื่องมันลดเอาสุริไม่ยอมจีบถ้าเจ้าพิโยโยแม่รู้ยาร้องมองมาสุริการยาอะไรเจ้าอะไรไอ้ลูกเช่นได้ขนาดจะรู้พอโน้เสียอิสุอุดางกูพบกูอยู่นะตีหนังเลยคนยังมาเลยที่แต่จีรังในเชียงมาวิปัสสนาชาวยีกว่าสิวิปัสสนาชาวยีเลยนาทุราชาพาราวันบรรลุเส้นจีเลยสุดนิดหนึ่งที่ยายไปช่วยดูยียีตัวเลยใช้ชีวิตของตัวเองกูยิ้มแต่ตัวเองอดทุกข์กับสิ่งนี้เพราะเราสงสารตัวเองสิทายาสิน่าจะมุ่งตัวนิดหนึ่งที่ยังอยู่กูสั่งมาเลยมีบ้านใหญ่คงเชื่อสู้เลยไม่ใช่มามีบ้านก็โดนทำเสียไปดอกเจนมาเลยฮะตุกะไอ้ที่หลุดเจนเจนเจนด้วยไปดอกมาไม่สวยได้ตุกะเนี่ยมีบ้านผมมีเส้นบ้านจีเนี่ยไอ้ที่ผมมีเส้นบ้านไม่จีจริงอาจจะไม่ต่างกันจริงไอ้เจ้าตุมีบ้านตุน้าเนี่ยเจนจูซ่าก่อนไอ้ยังอ้าวไอ้ยังว่าชี้ชื่อเสียงเขาเลยไอ้เราไม่เชื่อเราที่อาเตชีเข้ามาจากสาวเวทีนี้เนี่ยจนยังไงเสียชีวิตเราเนี่ยกูได้ยินอัธวัติไปเนี่ยตาชีวิตเราเนี่ยพับพิบ้าไอ้เราจะมาเราดูเท่าเพียงตัวอย่างที่ดูที่อาไม่อยากกูอยากมาพิสูจน์แกแต่แกลูกแกเลี้ยงอะไรง่ายอยากจะก็ตู้ไปโบวิโรชิมาตู้โบอุซาเปมาง่ายพิจารณาไอ้สวยเนี่ยสิไอ้ยันจีนะไอ้สวยเนี่ยสิพี่ปวดหลังมันลงโชว์เนี่ยสิพี่ปวดหลัง insecure feeling ของเรามันลงโชว์เนี่ยสิพี่ปวดหลังไอ้เฉยมันไม่ดังใช่ไหมสิกันไม่ดีเนี่ยดีเนี่ยสิแท้มันลงโชว์พี่ยันดิยันดาพิจารณีนั่นละสิแท้มาเจ้าเสกเอาในนี้นาเรียนนี่เจ้าเสกเอาในใจอ่ะไปรู้มาแพ้ในลามันไม่ตีเช่นจะรู้ไม่ยากอันนั้นดีในเขาในยาวนะแพ้ไอ้มันเนี่ยนะสิแท้มา secure ไม่ใช่หรอกลงโชว์ไม่ใช่ลงโชว์ไม่ใช่หรอกแต่มาที่เล่นไม่ยาวที่ยากไม่ได้ไอ้ท่านเนี่ยจะสอบยังสิพี่ไอ้เราโอ้เจนชอบไม่สวยเนี่ยที่มีอยู่ที่มีเนี่ยค่ะโอ้ที่ปรมาสันนิยมจุลยสันนิยมพิโรเลยโกยังไม่สวยเนี่ยพิโรเพราะอะไรจงจิตโตพิโรเราโกยังจะสิ่งสิบีโกยังจะเจนมาหกในเจนของตัวเองที่รู้ปัญญาอยู่เลยแต่ในเจนเราได้ขนาดเราโกยังจะ
အဲ့လိုဟုတ်အဲဒုက္ခဖြစ်ပြီးတော့ဆုံးသွားဆိုတော့အဲ့မှာလက်စားချေစိတ်အခြေချင်းနဲ့စိတ်နဲ့ဆုံးသွားတော့နောက်ဘဝမှာနေကိုလက်စားချေနိုင်တဲ့အနေအထားမျိုးရှိပါစေလက်စားချေနိုင်စေအာဃာတဒါကြောင့်မေတ္တာပွားခြင်းလေဆိုရင်အိမ်ထဲမှာပဲဖြစ်ဖြစ်တကယ်ချင်းအတိုင်းဝိုင်းထဲမှာပဲဖြစ်ဖြစ်ကုမ္ပဏီထဲမှာပဲဖြစ်ဖြစ်အစိုးရဌာနထဲမှာပဲဖြစ်ဖြစ်နိုင်ငံထဲမှာပဲဖြစ်ဖြစ်အာဃာတဆိုတဲ့ယန္တိဒေါသလိုဒေါသထမ်းမဒီဒေါသကသူကတမျိုးအာဃာတဆိုတာကသူကဟိုလက်စားချစ်ချင်လက်စားချင်ကွက်ချောင်းနေတာ revenge လုပ်ချင်အဲ့ဒီစိတ်တွေလေးပေါ်လာပြန်သတိလေးနဲ့ကြည့်နိုင်မှာသတိလေးနဲ့မကြည့်နိုင်ဘူးဆိုရင်မေတ္တာခိလံအာရပ်သွားမယ်ဆိုတော့လက်မချောက်စေနဲ့ဆိုတဲ့ဟာမချောက်စေနဲ့လို့ပြောတာပြောသူတို့ချောက်ပါ့မလားစိတ်ထဲမှာရှိတယ်လက်စားချခြင်းနဲ့စိတ်ရှိလို့ရှိအောင်ကိုယ်နဲ့တည်တယ်တစ်ခါတစ်ခါတိုက်ရိုက်လက်စားချခြင်းတော့မဟုတ်ဘူးကိုယ်ကိုအစင်မပြေအောင်လုပ်ဖို့လည်းသူဒုက္ခရတော့စိတ်မှာလုံးနေပါရတော့နေပါတော့ကောင်းပါအဲ့လိုစေုံတရားမတည်သေးဘူးလားအဲ့ဒါမျိုးတွေပြောလို့ထွက်တယ်တချို့ကပြောထွက်တယ်အဲ့တော့အဲ့ဒီလိုမျိုးဖြစ်တယ်ဆိုရင်နိုင်ငံကြီးနဲ့ဖြစ်တယ်ဆိုရင်ဒါ collective ကံမဆိုတာစုပေါင်းကံတရားပေါ့စတ်တော်ထဲမှာပါတဲ့အဲဟိုကံဆိုးတဲ့လူကရွာထဲမှာအင်းစီတစ်ထောင်ရှိတယ်သူပါလို့သူတို့နဲ့ကံတရားဆက်ဆံပြီးတော့သူနေရအကောင်အဖြစ်ခံဟာတပ်ကတူကြောင့်ဒီလိုဖြစ်တာတော့ငါတို့ကအကောင်မနေပါနဲ့ဆိုတော့ဘသူမှန်းသိအောင်ဟိုဘက်900ဒီဘက်900ခွဲတဲ့ဟာလေအဲ900ကအစဉ်ပြေသွားတယ်ကျွန်တော်ငါအစဉ်မပြေပါဘူးဒီထဲမှာရှိမှာဆိုတော့နောက်ဆုံးတွေ့သည့်အထိ900နဲ့950နဲ့အုပ်စုခွဲ950နဲ့ပြီးတော့တရားအစစ်အဲ့လိုခွဲအဲ့ဒါမျိုးလိုက်ပြီးတော့ခွဲ collective ကံကစုပေါင်းပြီးတော့ကိုကမကောင်းတာလုပ်ခဲ့ဒါမှမဟုတ်တယောက်ကမကောင်းတာလုပ်တဲ့ဟာကိုကဘေးကနေပြီးတော့လက်ခုပ်တီးလို့ตายရနေလို့ကျေနပ်နေလို့ဖြစ်ပေါ်လာအခုဆူနာမီဖြစ်တဲ့ဟာဒီပုံစံမျိုးကိုဘုရားဘာသာရှင်းရှင်းတွေ့ကြည့်အောင်ဘာကြောင့်တချို့လူတွေဆိုရင်ဒီသေးလေးဟာတချို့ကြောင်းဟိုကြောင်းဖိုးရင်းကြောင်းတချို့ဆိုရင်သူကဥပုပ်နေဖြစ်တယ်သူတဲ့တရားနာတယ်ငါဖိုးရင်းရောလူရောတရားနာပြီးဆိုင်အကုန်လုံးစနမီလေးမပါပါအဲ့ဒါအဖြေတွေလိုက်ရှာကြတာဟုတ်ချင်မှလည်းဟုတ်မယ်ဟုတ်ချင်လည်းဟုတ်မယ်အဲ့ဒါကကိုယ်ကအတက်မပြောနဲ့အဲ့တော့ဆိုလိုချင်တာကတော့သူများဒုက္ခရောက်တာကိုကိုယ့်ရဲ့စိတ်ထဲမှာပါရတဲ့ဟာလေကိုယ်နဲ့ဖက်ချင်းမတူလို့ပါလိချင်းမတူလို့ဘာသာတရားချင်းမတူလို့မြို့နယ်ချင်းမတူလို့အားပေးတဲ့ဘောလုံးအသင်းချင်းမတူလို့ကြောင်းချင်းမတူလို့ဖယောင်းချင်းမတူလို့သူတို့ဒုက္ခရောက်တာကိုကစိတ်ထဲမှာပါရရဲဆိုရင်ကအမှန်ကြီးရဲ့အမှုတို့ဖြစ်သွားတယ်။ဒါမြစ်တာရဲ့အမြင်တူဒီတော့တာစီးပွားပြိုင်မဲ့ဖြစ်လို့ကငါတို့အစဉ်ပြေတယ်သူတို့အစဉ်မပြေသူတို့အစဉ်မပြေတာကိုစိတ်ထဲမှာsympathy ကိုချင်းဆန်မှုမဖြစ်ဘူး။ဂိယုဏမဖြစ်ဘူးသူတို့အစဉ်မပြေတာကောင်းတယ်ကောင်းတယ်ဒါမှမဟုတ်အစဉ်ပြေဒီလိုစိတ်မျိုးဖြစ်ရင်မြတ်တာမဖြစ်နဲ့ဒါကြောင့်မြတ်စွာဘုရားကနေညမေညတာဒုက္ခမိတ်ဆေရအချင်းချင်းဒုက္ခရောက်တာကိုအလိုမရှိပါနဲ့ဘဝမှာအစင်မပြေလို့ကိုယ်ဒုက္ခရောက်အောင်လှုပ်ခိုးတယ်လို့သူပြန်ပြီးတော့ဒုက္ခရောက်အောင်လုပ်တယ်ဒါအေညမေညတာဒုက္ခမိတ်ဆေရနာမပေါင်းနော်နားလည်းဖြုတ်ထားတယ်အေညမေညတာဒုက္ခအေညမေညအချင်းချင်းဒုက္ခမိတ်ဆက်ဒုက္ခရောက်တာဘလို့ရှိလဲ။ဒါကြောင့်တဏ္ဍနာမြတ်စွာဘုရားမေတ္တာပွားဖို့ပွားနေတယ်လား။အချင်းချင်းဒုက္ခရောက်အောင်တွေးတဲ့နည်းသူတို့ကဒုက္ခရောက်အောင်ကတိုက်ရိုက်လှုပ်တာမဟုတ်တာလား။သူစဉ်းပြေတော့ကြည်ပြီးကိုယ်စိတ်ထဲမှာသာနေတဲ့အမျိုးလေး။အဲ့ဒါမျိုးတွေဖြစ်ရင်ကိုယ်စိတ်ထဲမှာမေတ္တာဖြစ်တယ်။မေတ္တာမကိန်းနိုင်ဘူး။အဲ့တော့အဲ့ဒီ
အမျိုးသမီးနေရာဇနီးနေရာပထမဇနီးဒုတိယဇနီးအဲ့ဒါရန်နေပွားလိုက်ကြတာရန်ညိုးတွေဖြစ်လိုက်ကြတာရန်ညိုးတွေဖြစ်တယ်ဆိုရင်ကသူကကောင်းတာတွေမကြည့်တော့မကောင်းတာလည်းကြည့်တယ်ကောင်းတာကောင်းတဲ့ဘက်ကိုစိတ်ကမမြင့်တော့မကောင်းတဲ့ဘက်ကိုပဲဒီ energy ဒီအကောင်းတော့ရင်းနှီးမြုပ်နေတာအဲ့ဘက်ကိုပဲရင်းနှီးမြုပ်နေတာအဲ့ဒါကြောင့်မို့လို့နောက်ဆုံးဘဝကျတော့ဘာဖြစ်တော့အားလုံးသိတယ်ခိုင်းတယောက်ကဘလူးမဖြစ်တယ်တယောက်ကကလေးတယောက်ဖြစ်တယ်အဲ့တော့ဘဝဘာမြောက်များစွာအချင်းချင်းလက်စားချိပဲနောက်ဆုံးလည်းများစွာဘယ်ကနာဟိဝေရေနဝေဒာနိတဏ္ဍန္တိတကုဋ္ဌဆံရန်ကိုရန်ချင်းမတုံမြင့်နဲ့အဲ့ဒီတရားကိုဟောတယ်မြေတားရွေးပါတယ်လက်စားချည်တယ်မရွေးနဲ့လက်စားချည်တယ်ရွေးရင်မပြီးအောင်ဒီတစ်ခါတော့ကိုနိုင်နိုင်ဟုတ်တယ်မလားတော့အရင်ကမနိုင်နိုင်အဲ့ဒီဝိထုလေးပဲချည်တန်တရားကတော့အဲ့လိုလေအရင်ကမနိုင်နိုင်ငါနိုင်နေတဲ့အချိန်မှာအမြင့်ပြတ်အောင်ဟုတ်တယ်မလားအမုန်းချည်လိုက်မုန်းမုန်းချည်အောင်ချည်လိုက်မယ်ဆိုတဲ့အမြင့်အဲ့ဒီစိတ်ဓာတ်မျိုးထားနေစို့ရန်မငိမ့်နိုင်ဒုတိယကဘာစဒီကဘာစကြီးနှစ်ခုဖြစ်တယ်ဥရောပတိုင်းနောက်ဆုံးကြတော့ဘယ်လိုမြင်လဲငါတို့ကဒီပုံစံမျိုးနဲ့ပတ်လို့ဖြစ်တယ်ပြင်သစ်နဲ့အင်္ဂလိပ်နဲ့စတိုက်ခုတာမျိုးရှိအင်္ဂလိပ်ကပြင်သစ်ကိုသွားလို့အုပ်ဆိုးမှုတာရှိပြင်သစ်ကပြန်ပြီးတော့ဟိုလောက်တဲ့ခါကျတော့တော်လန်တဲ့ခါကျတော့အဲ့ဒီတော်လန်တဲ့အထက်မှာဒီဂျောအာဆိုโยนาคนของท่านจุนเนี่ยขอให้ในทางผมสูงเนี่ยอาจารย์ตรัสแต่นั้นไม่จริงเลยอุรภามาเสร็จนั้นไม่จริงเลยตะแกเพียบๆอุทุเลยตุ๊กะพาร์มิชันเนี่ยเดียวเปียวคริยันอ่ะคือผู้อ่ะเอาพยาธิเพียงอ่ะนั้นไม่เกเรปะโลลบไปปะโลลบအဲ့ဒါနဲ့အင်္ဂလိပ်ကိုတော်လန်နဲ့ပြင်သစ်တော်လန်ရေးတတ်သားကြီးဟိုဟို net ပေါင်းပြီးတော့သူကအင်္ဂလိပ်ကိုပြန်တော်လန်တဲ့အခါကျတော့သူပါတဲ့နေရာတည်းဆိုရင်အဲ့ဒါဟိုနဲ့စစ်အောင်လေအဲ့လိုဖြစ်တဲ့အခါကျတော့နောက်ပိုင်းတော့အင်္ဂလိပ်ဆိုတာသူ့ကိုဖမ်းမိတယ်ဖမ်းမိပြီးတော့သူ့ကိုတရားစွဲတယ်ဘာသာရေးကိုခုတုံးထုတ်ပြီးတော့ဒီလိုလုပ်တဲ့ကြားရလုပ်တဲ့ဆိုရင်သူ့ကိုအရှင်လက်မြှို့ဖြစ်တယ်အသက်20လောက်ပဲရှိတယ် Amnesty International ဒီအသင်းကိုကြီးထားတဲ့ Oxford ကရှင်းနေလားပထမဆုံးဒီ Journal အပြည့်ရုပ်ရှင်ကိုကြည့်တယ်ဒါရုပ်ရှင်ပဲရှိတယ်အရှင်လက်လက်အင်္ဂလိပ်ကဒီပြင်သစ်ကလေးမှလေးကိုလက်စားချည်တယ်နော်အရှင်လက်လက်မြှို့ဖြစ်တယ်အဲ့ဒါလေးကိုကြည့်ပြီးတော့ကဘာပေါ်ပေးတယ်မရှိအောင်ငါကြိုးစားမယ်ဆိုပြီးတော့အဲ့ဒီရှင်းနေအောင်ဆွတ်တက်လို့ရှင်းနေသူကြိုးစားတာဒါ MNST International အသင်းပေါ့ဒါအောင်ဆွတ်မှာပေါ်လာတယ်ဟိုပုံပြင်းနေတယ်ပြင်တက်ကလည်းတော့အင်္ဂလန်လာပြီးတော့တိုက်ခိုက်ပြီဝါတာလူးတိုက်ပွဲဆိုတာဒါကပြင်တက်တည်းကအင်္ဂလန်ထိလာပြီးတော့အုပ်ဆိုးပြီးအင်္ဂလိပ်ကတန်တတ်တယ်အဲ့ပုံစံမျိုးပြောလို့မပြီးနိုင်အင်္ဂလိပ်ကဂျမနီကိုသွားပြီးပုံကျဲတယ်ဂျမနီအင်္ဂလိပ်ကတော့ပုံကျဲတယ်ပုံကျဲတယ်မပြီးအဲ့ဒါကြောင့်ဥရောပတစ်ခုလုံးကအထူးချင်းအနောက်ဥရောပကဘယ်လိုသဘောတူလို့ဆိုဒေါသဆိုတဲ့လက်စားချေရွေးမယ်စားဒုမြေတာရွေးမယ်မြေတာမှာတော့အခြားရွေးစရာမရှိဘူးဒါနဲ့ easy ဆိုတဲ့နဲ့ဒီအဖွဲ့အစည်း European Community အခု EU ဖြစ်လာ European Union ကျဖြစ်လာဒါကိုပြီးခဲ့တဲ့နှစ်ပေါင်း60ဒါဒေါသကိုဟန်တာဖို့အတွက်ဟန်တာဖို့ဘုံတို့မနေ့ရရဒီနေ့ Digital International Digital ကဘာပေါ်တဲ့အထက်ကိုမှာဆွေးနွေးတဲ့ခါမှာပြဿနာဖြစ်တဲ့အခါမှာပြဿနာဖြေရှင်းတာဒါကတော့မလုံဆန်းတဲ့ဖြေရှင်းတာအဲ့ဒီလိုလုံးမဲ့အစားပြဿနာဖြစ်နိုင်တဲ့အကြောင်းအရာတွေလိုက်ရှာပြီးတော့ပြဿနာကိုရှောင်ရှားနိုင်ကောင်းတယ်
conflict resolution လောက်ရတဲ့အနေထားနေပြီးတော့ conflict avoidance အဲ့ဒီဟာလောက်ရရင်ကောင်းမယ်ဆိုပြီးတော့ဘာသာရေးခေါင်းဆောင်တယ်ဟိန္ဒူဘာသာနဲ့ဗုဒ္ဓဘာသာခေါင်းဆောင်က2015ခုနှစ်စက်တင်ဘာလမှာနယူးဒယ်လီမှာပထမဆုံးချင်းတွေ့ပြီးတော့မနေ့ကနေဒီနေ့ကျတော့ဒုတိယအကြိမ်မြန်မာနိုင်ငံကစတွေ့ဗုဒ္ဓဘာသာနဲ့ဟိန္ဒူဘာသာကစရဲဆိုပြီးတခြားဘာသာလည်းပဲဖိတ်ပါအဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်ယောဂံဖြစ်ပြီးမှကုထာတဲ့ယောဂံမဖြစ်ရင်ကြိုတင်ကောက်ွယ်တယ်cure a single မရောက်ခင် prevention ယောဂမဖြစ်ခင်ကျိုးရင်ပြီးတော့ကာကွယ်ရအဲ့အဲ့လိုမျိုးဖြစ်အောင်ဆိုပြီးတော့လောကအချင်းချင်းနားလည်အောင်အဝင်ထွက်ရှိအောင်လုပ်ရမယ်တယောက်ကိုတယောက်လေးစားရမယ်မတူတာကိုလက်ခံငါနဲ့မတူငါနဲ့တူအောင်လုပ်ရမယ်ငါနဲ့မတူဆိုငါရန်သူပဲဒီပုံစံထားနေသေးတယ်မရဒီနေ့ထုတ်ပြန်တဲ့အချက်ဆက်ချက်ထဲမှာနောက်ဆုံးအချက်ကဒီချက်တွေပဲဘာသာတိုင်းဘာသာတိုင်းတခြားဘာသာကိုလက်ခံနေတယ်သူတို့တရှိခွင့်ကိုအတိအမှတ်ပြုနေတယ်သူတို့ရဲ့ဘာသာကိုမလိုက်နာတာကိစ္စမရှိဘူးဒါပေမဲ့သူတို့ဘာသာတရှိခွင့်ကိုကိုယ်ကလက်ခံတာဒါလေးသဘောပြီအဲ့တော့ EU လုပ်တဲ့ခါကျတော့အချင်းချင်းဘာတွေလုပ်တယ်ဆိုကုံတွယ်မှုတွေလုပ်ကြတယ်ကုံတွယ်ဆိုရင်ဟိုဘက်ကလည်းပဲစီးပွားဖြစ်တယ်ဒီဘက်လည်းစီးပွားဖြစ်တယ်ဟုတ်ပါကလုံကမိုင်းလည်းလိုရတယ်ပဲလုံကမိုင်းတာကမေတ္တာအခြေခံနဲ့မေတ္တာနဲ့ကိုယူတာကိုယ့်အကူနေမဲ့အစားအစမပြေရင်ဒီတိုင်းလင်ထုတ်တာတွေရှိတယ်ဆက်ပြားစုတော့ငါအင်္ဂလန်ကဆိုအင်္ဂလိပ်တွေကတိုက်ဆိုမရှိသေးဘူးဥရောပကတိုက်ဆိုနေလို့ပဲရှိသေးတယ်ခေါင်းဆောင်တစ်ခုကအီတလီကပေါ်လွန်ယာတိုက်ဆိုတယ်ဒုတိယတစ်ခုကပြင်သစ်ကပါရစ်တိုက်ပါရီတိုက်ဆိုပါရီတိုက်ဆိုမရှိတော့အစိုးရကခွဲပြီးတော့ဟိုဇီဝဗေဒဇီဝဗေဒတိုက်ဘူးတည်တံလောက်လိုက်တယ်ဒါရီဝင်ဒါရီဝင်တိုက်ဘူးကအဲ့လိုခွဲလိုက်တာဒါဘာတိတိုက်လို့ဆိုပြီးနားမယ်တည်တံကမရှိတော့ဘူးဘာတိတိုက်ဆိုတာတိုက်ဘူးညာဖြစ်တာအဲ့ဒီအင်္ဂလိပ်ကစာသင်ခြင်းနဲ့ဆိုရင်အဲ့ဘာတိကိုသွားတယ်ပါရစ်ကိုသွားတယ်ပေါ့အင်္ဂလိပ်အတန်ထွက်ထွက်ပြင်သစ်အတန်ထွက်ဘာတိကိုသွားတယ်ပေါ့အဲ့တိုက်ဘူးသွားတယ်တနည်းကြတော့အင်္ဂလိပ်နဲ့ပြင်သစ်နဲ့မတည့်ဘူးမတည့်တော့ပြင်သစ်အရာပြင်သစ်နိုင်ငံကအင်္ဂလိပ်ပညာရှင်အကုန်လုံးပညာရှင်တွေကကျောင်းအဝင်နေထုတ်တယ်အဲ့ဒီပညာရှင်တွေကျောင်းသားတွေကသွားစရာနေရာမရှိဘူးအင်္ဂလန်နိုင်ငံမှာအတန်းကျောင်းတွေရှိတဲ့နေရာပညာရှင်ရှိတဲ့နေရာလာလို့ရှိတယ်အဲ့ဒီနေရာကတော့အခု Oxford ပဲ Oxford တက်တယ်ကိုယ်ကနေပြီးတော့ကန်ထုတ်တယ်အဲ့ဒါကအစင်မပြေမှု inconvenience နည်းနည်းရှိလာပြီဆိုမကြားချင်တဲ့အင်္ဂလိပ်တွေထွက်သွားအဲ့လိုလေနောက်နှစ်ပေါင်း800ကျော်ကြာပြီချိပထမကဘာစစ်ပြောလို့ဆိုဒါမျိုးတွေဖြစ်နေတယ်ဒါနဲ့ဒီပုံစံမျိုးနဲ့လုံးဝတော့မတို့အစင်မပြေသေးဘူးဖယ်လန်လိုက်မှာတော့မြစ်လားအခြေခံနဲ့လက်တိုင်အောင်ဒါကြောင့်တောင်းတာတွေလည်းပဲ EU နိုင်ငံ29နိုင်ငံထဲမှာဆိုရင်ဒီနိုင်ငံအကြောင်းသားဟိုနိုင်ငံသွားတက်သူ့နိုင်ငံမှာသူတက်တဲ့အတိုင်းပဲပိုက်ဆံလို့ပြရအောင်သူဝိုင်းပြီးအကုန်ကြဒီပိုက်ဆံပိုးရှိတဲ့နိုင်ငံကပိုက်ဆံပိုးထည့်တယ်အဲနိစင်နိစင်ဒီအစင်ရဆုံးဒေတာဆယ်ခုလောက်ရွေးပြီးတော့ဖွံ့ဖြိုးတိုးတက်လုပ်ငန်းတွေလုပ်တယ်သူတွေကလုပ်ဖို့တဲ့ဖန်တင်ခဲ့ပြီးတယ်အဲtechnology ပိုင်းဆိုင်ရာမှာနည်းပြပိုင်းဆိုင်ရာကိုပိုပွားမှုထောက်လုပ်တယ်သူတင်လာလုပ်တဲ့နေရာမှာလည်းပဲကိုတက်ကူတခုထဲဟာနေပြီးတော့သူတွေက project တင်တာထက်တခြား Europe တက်ကူတခုခုတခုဒါမှမဟုတ်နှစ်ခုနဲ့တွဲတွဲတင်နေဆိုရင် funding ရဖို့အခြေအနေပိုများတယ်ဘာဖြစ်လို့ဆိုတော့လက်ကွဲစေချင်တာပေါ့တယောက်ထဲနေမဲ့စာဝင်ထွက်သွားပါသေးတယ်ညဆောင်ဖရာကယဟန်တော်တွေကိုနပတ်တကြိမ်15ရက်တကြိမ်တွေ့ကြပါအဲ့တော့ဥပုပ်ဖြူတယ်လို့ခေါ်တယ်ပါတီမောင်ဖြူလို့ခေါ်တယ်ဒါတွေ့ရတွေ့တယ် interaction ရှိတယ်ဝင်ထွက်သွားလာမှုရှိတယ်ဆိုသူကမြစ်တာလမ်းကြောင်းပေါ်မှာရှောက်နေတာကိုယ့်အကူနေတယ်ဆိုရင်ကြောက်စိတ်နေပါခဏနေတော့ဗျဟိန္ဒူစာရူးရဲ့ပုံပြအခုမှဝင်
အဲ့တော့တော်ရမှာတယောက်တည်းပဲနေတယ်လူတယောက်ကနောက်ဆုံးတော့ငါ့အပြင်အဲဘယ်သူတွေရှိသေးတော့သူကသိချင်တယ်တခြားလူတွေလည်းမမြင်ဘူးတဲ့ခါဆိုတော့သူကတခြားလူတွေဘယ်လိုလဲဆိုတော့သူတို့မသိဘူးနိုင်ရှင်ဆံမရှိတဲ့ခါဆိုသူ့ကိုသူလည်းဘယ်လိုကြည့်ရမလဲဆိုတော့အဲ့ဒါနဲ့သူနေတဲ့နေရာနေပြီးတော့ဟိုဟိုထွက်လာတယ်တဲ့နေရာရောက်တဲ့ခါကျတော့လူလူစုအုပ်စုနဲ့တွေ့အဲ့လူအုပ်စုကဘာလုပ်နေလဲဆိုတော့တင်းချိုင်းမှာအတူပါချာတင်းချိုင်းမှာလူတယောက်ဘဲနေပြီးတော့ပေါ်လာမှမဟုတ်ဘူးပေါ်လာဆိုတော့အတူပါချာလူတွေဘယ်လိုထင်လဲသိလို့ထင်တာတစေပေါ်လာလို့ထင်တာဘယ်သူနဲ့မှလည်းမတွေ့ဘူးဆိုတော့လေရန်ကုန်ကဒီကမိုင်းကြီးလို့စံသားဆိုင်နေသွားပြီးတော့စပင်ညတ်တာမျိုးတွေမရှိစပင်အရှိအဲ့တော့သူညာသူ့ကိုတစေလို့ထင်သူကလည်းပဲတခြားလူတွေကိုမတွေ့ဘူးတဲ့ခါကျတော့အဲ့မှာရှိနေလူတွေဆိုတစေလို့ပဲထင်တယ်လူလို့မထင်ဘူးအချင်းတစေတစေဆိုတော့ဘာဖြစ်လို့စိတ်ထဲမှာကြောက်တယ်ဒါဝင်ထွက်သွားမှာမရှိတရားကျင့်နေတဲ့ပုဂ္ဂိုလ်တော်မှာအဲ့လိုနေရင်အဲ့လိုဖြစ်တတ်တယ်ဒါကြောင့်မြတ်စွာဘုရားကအေးတစ်ဖက်ကဒီဝိနည်းစည်းကမ်းလေး up to date ဖြစ်အောင်တယောက်နဲ့တယောက်ကဒါတိထားတယ်နောက်တစ်ယောက်လည်းဒါတိအောင် everybody has to be on the same page စာမျက်နှာတစ်မျက်နှာနဲ့အတူတူရှိအောင်ဝိနည်းကဒီဘက်ကဘလောက်ရှိတယ်ဒီဘက်ကဘလောက်ရှိတယ်ဒါလည်းသိဒီဘက်ကဘာစည်းကမ်းလိုက်ဒီဘက်ဘာစည်းကမ်းလိုက်ဒါတယ်အခုတရားပွဲလုပ်တိုင်းလုပ်တိုင်းငါးပါးသိလိုက်ဟုတ်ငါဘေးနားမှာနေတဲ့သူကဒီငါးပါးသိလားဆောက်တယ်ဆိုတဲ့ဒီဘက်ကလူလည်းသိဟုတ်ကဲ့လူတွေဒီအချင်းချင်းတိတယ်ကတော့ you are on the same page စာမျက်နှာတစ်မျက်နှာနဲ့အတူတူရှိနားလည်းမရှိရဘူးမကြောက်တော့ဘူးကို့ဘေးနားမှာရှိတယ်ပေါ့ဒါငါးပါးစီလားဆောက်တယ်ဆိုတော့သိတာဒါ social effect ရှိပြောကြတာငါးပါးစီလားဒါဆောက်တည်တယ်အဲ့တော့ဘယ်သူမှမတွေ့ဘူးတဲ့အဲ့ဒီလူကြီးကတခြားလူတွေကိုကြည့်ကြောက်လိုက်ထွက်ပြေးလိုက်သူလည်းဘာမလုပ်တော့ပြန်ပြီးတော့အဲလူနာကတ်လိုက်သူတို့ကဘာလုပ်လဲဆိုတော့မြင်ချင်းသိချင်းတစ်စိတ် curiosity အဲ့ဒါတစ်ဖက်ဒါလူတိုင်းမှာရှိတာဟိုဘက်အတင်းပြောအရန်သိချင်း curiosity အဲလိုနောက်တစ်ဖက်ကလည်းကြောက်စိတ်ဖြစ်ငါကြောက်ရမ်းလည်းမသိဘူးကြောက်စိတ်ဟုတ်တယ်ကြောက်စိတ်ဖြစ်အဲ့တော့အဲ့ဒီလိုပုံစံမျိုးတော့လွန်ဆွဲနေတာနောက်ပိုင်းကျတော့အဲလူကအော်ဟိုလူတွေကဘာမလုပ်ပါဆက်ပြီးတော့နည်းနည်းစိတ်ချရတာပြီးတော့လာကြည့်သူ့လိုပဲထိုင်နေသူ့လိုပဲထားတယ်မှာကင်ကြီးတယ်လေဟာသူ့လိုပဲနားတက်တယ်သူ့လိုပဲကြောက်တက်တယ်နောက်ဆုံးကြတော့ပူလာတယ်တွေ့လာအနိကစုဆန်းလေးပူလာတယ်ပို့တော့တွေ့လေအနိကစုဆန်းလေးပို့တွေ့ဒါကြောင့်မြတ်စွာဘုရားကဒီခန္ဓာကိုယ်ကိုအနိကပြောစုဆန်းကြည့်ရင်ဒီခန္ဓာကောပူလာတယ်တွေ့ดูได้หาบาลีโหลปาญญะลักษณะโหบาลุขอเนาะปาญญะปาญญะဆိုတာကဟိုမြန်မာနားလည်တာတော့ share မဟုတ်ဘူးပေါ့ special မဟုတ်အဲ့လိုနေတာပါဠိအဲ့လိုမဟုတ်ဘူးပาญญะဆိုတာดูလို့တိပြရနော်ดูတယ်ดูနေတာအကြည့်တဲ့အခါကျတော့ဒုက္ခလည်းပဲကြောက်တတ်တယ်ငြိမ်းလည်းပဲကြောက်တတ်တယ်သဗ္ဗေတတဏိတံတဒါဓမ္မပရဌာနာဓမ္မပရဌာနာကိုးကားနေတာဟိုဖျားနာတဲ့ကိုယ်လေးတွေဒီဖျားနာကိုယ်လေးတွေအဲဆရာလေးတွေရှိရင်သူတို့ကဓမ္မပရလေ့လာတဲ့အခါဆိုဒါလေးတွေအသုံးချတာလူတိုင်းကကြောက်တတ်တယ်နောက်လူတိုင်းကတည်ခြင်းတည်းအောင်ကြောက်တတ်တယ်နောက်တူတာတွေတွေ့တာတူတာတွေတွေ့တာအဲ့ဒီတူတဲ့ဟာတွေပါမညာကနားမြန်မြန်တွေ့ရင်လည်းမြစ်တာထားတယ်ငါဒီတိုင်းကြံကြံနေထမင်းစားတယ်ဆိုင်ကြည့်လို့ဟိုအလုပ်လုပ်ရတယ်ပတ်စံရှာတယ်အဲ့ဒီတန်တရားကိုဟိုကြည့်အထမင်းစားတာတခုနဲ့နေစဉ်ထမင်းစားတဲ့ဟာတခုပဲခန္ဓာကိုယ်တုံးတယ်ဒီခုလည်းပဲကြည့်အဲ့ဒီဟာငါကိုယ်စီမှလည်းတွေ့တယ်သူများစီလည်းတွေ့တာမြစ်တာဖြစ်ဖို့အတွက်အခြေခံကောင်းရငါလည်းအိတ်ချင်တယ်အခြေရောက်ရင်မာရဒီခန္ဓာကိုရဲ့ဒီခန္ဓာကိုလည်းမှာရှိတဲ့အင်အား energy တူအကန့်အသတ်ရှိတယ်။ဒီများလည်းဒီလိုအကန့်အသတ်ရှိမှာပဲ
အဲ့ဒါကိုချင်းစာရယ်ခေါ်တယ်ကိုချင်းစာရယ်ဆိုတာကသူကပမိယလက္ခဏာပူတဲ့ဟာလေး commonalities ခေါ်တယ်ဘုန်းတို့ဒီနေ့ဘာသာရေးဆွေးနွေးပွဲမှာပြောတယ်ဘာသာရေးဆရာလည်းကပူတဲ့ဟာလေးမျက်မျက်ပြောပြရမယ်မတူတဲ့ဟာကိုလည်းအတိအမှန်ကြည့်ရမယ်ဒါမှသူကမေတ္တာတရားတွေပေါ်လာပြီးတော့ငြိမ်းချမ်းရအောင်သူရှိမှငါရှိနိုင်မယ်ငါရှိမှသူရှိနိုင်မယ်ဆိုတဲ့စိတ်မျိုးရှိတာအဲ့တော့ရန်ကိုရန်ချင်းမတုံနေနဲ့ဒီရန်လိုတဲ့ဘက်ကိုမတွေးနဲ့ဒါဤကနမူနာပြစီပွားရေးမှာလည်းပူပေါင်းဆောင်ရတယ်ပညာရေးမှာလည်းပူပေါင်းဆောင်ရတယ်နိုင်ငံရေးမှာလည်းပူပေါင်းဆောင်ရတယ်ဒရုန်းနဲ့ကုန်းသွဲမယ်ဆိုရင်တို့က28နိုင်ငံလုံးနဲ့တဘောတူရင်တခုပဲရေးဖို့လိုတယ်ရဖို့လိုတယ်အဲ့28နိုင်ငံလုံးအကုန်ဗီဇာဆွေးနေပဲဟိုအနည်းဆုံးနိုင်ငံ20ကျော်အကုန်လုံးမရဘူးတနေနိုင်ငံရချနိုင်မှာပါလေတာကမေတ္တာနဲ့ကြည်ကမေတ္တာကိုပြည့်မေတ္တာမှတပါအခြားရေးစရာမရှိဘူးဆိုတာတနေနိုင်ငံနဲ့မဟုတ်ဘူးတော့ဘာနိုင်ငံမြောက်များစွာသူတို့ရဲ့စိတ်တွေ့ကြုံနိုင်ငံရဲ့အတွေ့အကြုံတတိုင်းလုံးရဲ့အတွေ့အကြုံမိသားစုရဲ့အတွေ့အကြုံတူဦးချင်းအတွေ့အကြုံအဲ့ဒါတွေအတော်ကမင်းကြီးစစ်တပ်အကြီးနဲ့စစ်တိုက်တဲ့အောင်းနဲ့စစ်နိုင်တယ်ဒါပေမဲ့အဲ့ဒီပုံစံမျိုးနဲ့သူရဲ့ idea ကိုသူများသူရဲ့ idea ကိုလက်ခံအောင်သူရဲ့ authority သူအမိတ်အာဏာကိုလက်ခံအောင်သူမလုပ်နိုင်နောက်ဆုံးကြတော့အဲ့ဒီနေလန်ကိုစွန့်ပြီးတော့ဓမ္မဝိစယတရားနဲ့ဒါတော့မေတ္တာနဲ့လူတိုင်းကိုမေတ္တာထားပရမဆုံးကဘာပေါ်မှာဒိဋ္ဌံဆေးုံလို့တာအတော့ကနေဒိဋ္ဌံဘုရားမှာသူကမေတ္တာထားတယ်။ဒါကြောင့်ဘဝမှာအစမပြေမှုဆိုတာရှိတယ်ဒုက္ခဆိုတာရှိတယ်အဲ့ဒီဒုက္ခကိုဖြေရှင်းတဲ့နေရာမှာလက်စားချေခြင်းနဲ့စိတ်တွေဒေါသနဲ့တုံ့ပြန်ခြင်းနဲ့စိတ်တွေဒါမှသူများရဲ့ဒုက္ခကိုဟိုလိလိရှိနေလိလိရှိမယ်လိလိမရှိနေပဲအော်လက်စားမချေနေပဲသူများဒုက္ခရောက်တာကိုစိတ်ထဲမှာမတိမတာပါရနေတယ်အဲ့ဒါကိုဘုကိစားလိုက်ရဲ့မေတ္တာရဲ့အခြေခံဖြစ်လာမယ်နေစီဘန်းဆိုင်မယ်ဆိုရင်နေစီဘန်းမဆိုင်ခင်မှာနေရာလေးတွေပြင်ပေးရတယ်နေရာလေးတွေပြင်ပေးတဲ့အခါမှာနေလေးတွေတူးပေးရတယ်ပေါင်းတင်ပေးရတယ်သတိတရားနဲ့မိမိရဲ့မိမိစိတ်ထဲမှာရှိတဲ့ကြောက်စိတ်တွေဘဝရဲ့အဆင်မပြေမှုကြောင့်ဖြစ်တဲ့ကြောက်စိတ်တွေစိုးရိမ်စိတ်တွေအနာလိုစိတ်တွေလက်စားချင်းချင်းတဲ့စိတ်တွေအဲ့ဒီစိတ်တွေဖြစ်ပေါ်လာတဲ့ဆိုရင်တတိလေးနဲ့ကြည့်ပြီးတော့မြတ်စွာဘုရားနေရာနဲ့အချင်းချင်းဟောထားတဲ့ဒေါသရဲ့အဖြစ်ဒေါသတန်တရားအဲ့ဒါလေးကိုတိထာမိပြီလားမေတ္တာလမ်းရွေးချယ်ဖို့ရွေးချယ်တဲ့နေရာမှာမြတ်စွာဘုရားကယဟန်တွေကိုပြောတယ်ယဟန်တို့တခြားနေရာမှာသွားနေအဲ့နေရာကိုပြန်သွား You have to make peace with that place အဲ့ဒီနေရာနဲ့ပြန်ပြီးတော့ဉာဏ်ချင်းရအောင်လုပ်ရမယ်လို့အခုခေတ်စကားနဲ့ပြောတယ်အဲ့တော့အဲ့ယဟန်တွေကို active မေတ္တာအဲ့ယဟန်တွေသူတို့ရဲ့စိတ်ထဲမှာဒေါသဖြစ်နေတာဒေါသဆိုတာကယံဒီဒီယံလိုတဲ့စိတ်တွေမရှိဘူးလက်စားခြင်းတဲ့စိတ်တွေမရှိဘူးတော်တော်ကိုအစင်နေဒါပေမဲ့ကြောင်းစိတ်ကလည်းသူကဒေါသဖြစ်နေကြောင်းစိတ်ဒေါသဖြစ်နေမကြိုက်တဲ့စိတ်အဲ့နေရာမှာကြိုက်တဲ့စိတ်ကဒေါသဖြစ်နေအဲ့ဒီနေရာမှာကြိုက်တဲ့စိတ်နဲ့တခြားသွားရင်လူကအဲ့နေရာကိုမနေရအဲ့ဒီနေရာနဲ့ဖြစ်ပေါ်လာတဲ့ဒေါသရဲ့အရေးကတော့အဲ့ဒီယဟန်ဒီယင်းနေမှာမြင်ရရှိတယ်ဘုရားမြတ်စွာဘုရားအဲ့နေရာကိုဆန်သွားဒီကံနာကိုမေတ္တာနဲ့ရင်ဆိုင်ပါအဲမေတ္တာတော့သင်ပေးတာအဲကြောင့်မေတ္တာစိတ်ထဲမှာလည်းပွားများတယ်ပတ်စပ်ကနေလည်းပဲရမ်းတော့လည်းရစ်တယ်တစ်ပတ်ကိုလည်းချိန်သုံးချိန်ဖြစ်တယ်စူပါမလို့ဖြစ်တယ်ဒါကြောင့်မေတ္တာရှိတဲ့ပုဂ္ဂိုလ်တွေလူကြားသူကြားနဲ့ထွက်လာပြီးအတူတူလုပ်လို့ဆိုတော့လိုအပ်တယ်အဲကဘာမြေကြီးကိုမေတ္တာရှိတဲ့လူတွေစုပေါင်းပြီးတော့တည်ပြင်းဆိုင်လာ
สู้บ้างไปรอตั้งใจเลิกมาสู้บ้างไปรอเตียนมาสู้บ้างไปรอรู้ลมจุดวันเช่นเอ็งอาเป็ดไปนี่ต่างเอ็งอาเป็ดไปนี่ต่างนี่แหละเรียนไปคิดนี่ต่างนี่แหละเรียนไปส่วนใหญ่น่าสนวิปัสสนาที่กู้นายพี่ดอกแม่เนี่ยพูดเนี่ยที่ยากในส่วนใหญ่ชาวเนตันตุได้มาเนี่ยสอบเพียร์โหราพาร์เนี่ยเนตันตุกูโหราเนี่ยเนตันตุจังโหราเสียรู้ดีง่ายสิบาร์เนี่ยพอมาวันจบเสียรู้เส้นสาวรีเลยทุกท่าเนี่ยที่จะเสียรู้ดีเลยสิเนี่ยท่านเจ้าที่จะเสียรู้ดีโหราเนี่ยเนตันเทียรีนาบุตรคงใต้ต้นแห่งนี้เนี่ยที่นี่นิทามะว่าข้าชายเยี่ยมชีวิตสุดเจ้ามีมีกุฏิเพียงเนี่ยที่อันนั้นเป็นแต่กุฏิเพียงเนี่ยอาโลนิสิงนิสิงนิทามะยาดูว่าพี่ดอกนิทาเย่จูเจซูรีมีมีอยู่ตุลบาบามีมีนายนายอยู่ตุลข้าชายนายนายบาขันสานายบาสิสันหาผิวยิ่งนี่คงจบไปอารมณ์จะมาจะมาจะมาสิ